synthesize သုံးလာတဲ့ AI ဆိုတဲ့စကားလုံးကိုအသုံးပြုခွင့်မရဘူးဆိုရင် journal နဲ့ magazine တွေကိုထုတ်ဝေတော့မှာမဟုတ်ဘူးလို့ Irrawaddy journal က editor တူကပြောပါတယ်ဥပိုင်ဆိုသတင်းပေးပို့တာပါခင်ဗျာအင်္ဂလိပ်ဘာသာနဲ့ရေးထားတဲ့ Irrawaddy ဆိုတဲ့စကားလုံးမှာ AI နဲ့သုံးထားတာကို 1989 ခုနှစ်က နဝတ အစိုးရရဲ့စကားရပ်ပြောင်းလဲတဲ့ဥပဒေနဲ့မကန့်ညီဘူးလို့ပြန်ကြားရေးဝန်ကြီးဌာနထုတ်ပြန်လိုက်တာပါ ကျွန်တော်ကအရင်တိုင်းပဲအင်္ဂလိပ်လို the Irrawaddy ပေါ့ဗျာကျွန်တော်က IRRAWADDY လို့ပေါင်းတာပါယင်းနဲ့ဒါကိုဆက်ပြီးသုံးခွင့်ပြုမယ်ကျွန်တော်တို့ရဲ့ trademark logo အနေနဲ့သို့ပေမဲ့ registration form နဲ့တော့ဟလာဗမာလို Irrawaddy လို့ပေါင်းပေးပါလို့ဆိုတယ်ပေါ့ဗျာကျွန်တော်နားလည်တဲ့လောက်ကတော့ဒါကိုဆက်သုံးခွင့်ရမယ် ကျွန်တော်တို့ကတော့ အဲ့ဒီတို့ရဲ့ down ဆိုတဲ့အတိုင်းပဲ registration form ထဲမှာတော့ဗမာလို Irrawaddy လို့ကျွန်တော်ပေါင်းပေးလိုက်တယ်အဲ့ဖြစ်လို့ဆိုသူတို့ဘက်ကတရားဝင်စင်စာထဲမှာပဲဆက်သွင်းခွင့်ရမယ်ဆိုတော့ဂတိမျိုးရှိတာဟုတ်သတင်းဌာနအနေနဲ့ Irrawaddy စာသားကိုမူလအတိုင်းသုံးစွဲနိုင်ပေမဲ့ လုပ်ငန်းသက်တမ်းတိုးခွင့်လျှောက်ရမှာတော့မြန်မာလိုဒါမှမဟုတ်သတ်မှတ်ထားတဲ့အင်္ဂလိပ်စာလုံးအတိုင်းသုံးဖို့ ပြန်ကြားရေးဝန်ကြီးဌာနက ဒီဇင်ဘာ 16 ရက်ထုတ်နိုင်ငံပိုင်သတင်းစာမှာကြေညာခဲ့ပါတယ်ဒါပထမဆုံးအချိန်မဟုတ်ဘူးဒါပေမဲ့ 2014 နှစ်စမ်းပိုင်းမှာသူတို့ဘက်ကစာထုတ်ပြီးတော့ကျွန်တော်တို့နာမည်ကိုစာလုံးပေါင်း the Irrawaddy ကို the Irrawaddy ပေါ့ဗျာအဲ့လိုမျိုးဗမာလို AYE နဲ့ပေါ့ပေါင်းဖို့ဆိုပြီးပြောတယ်ဆိုတော့ကျွန်တော်တို့အဲ့အချိန်ကလည်းတရားဝင်မဲ့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့မပြောင်းနိုင်ပါဘူးလို့ကျွန်တော်ပြန်ပြောဘာဖြစ်လဲဒါကျွန်တော်တို့ရဲ့ trademark logo ဖြစ်တယ် Irrawaddy သတင်းဌာနဟာ 2012 ခုနှစ်မှာပြည်တွင်းကိုဝင်ရောက်ပြီး journal နဲ့ magazine တွေကိုအင်္ဂလိပ်မြန်မာဘာသာတွေနဲ့တရားဝင်မှတ်ပုံတင်ထုတ်ဝေနေတာပါပြီးတော့ The Irrawaddy အမှတ်တံဆိပ်ဟာကိုပိုင်မူပိုင်ခွင့်နဲ့သက်ဆိုင်ပြီးအနှစ် 20 ကျော်လောက်ကန်လာတဲ့အပြင်တရားဝင်မှတ်ပုံတင်ထားတဲ့အတွက်မပြောင်းလဲနိုင်ဘူးလို့ Irrawaddy ကသတင်းထုတ်ပြန်ထားပါတယ်ဟိုတုန်းကပေးတယ်အခုကျတော့နာမည်ကိုပြဿနာပြန်လာချတာဆိုတဲ့ဟာဒါနောက်ကိုပြန်ဆုတ်တဲ့သဘောမျိုးကျွန်တော်တို့ခံစားရတယ်ဒါမျိုးတွေလုံမယ်ဆိုရင်ပေါ့နော်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဟိုမူအရတော့ဒီနာမည်ကိုပြောင်းပေးစရာအကြောင်းမရှိဘူးပြောင်းလဲပြောင်းပေးမှာမဟုတ်ဘူးဒါ အဲ့လောက်အထိသူတို့လှုပ်လာမယ်ဆိုရင်တော့ဒါဟိုဒီ press freedom လို့ပဲပြောရမှာပဲဟဲ့လားဒီအတွက်ကိုထိပါတာပဲဝင်ရောက်စွက်ဖက်တယ်လို့ကျွန်တော်တို့မြင်တယ်ဒါအပြင်အခုကိစ္စဟာသတင်းမီဒီယာလုပ်ငန်းကိုပြန်ကြားရေးဝန်ကြီးဌာနကဝင်ရောက်စွက်ဖက်မှုဖြစ်တယ်လို့နိုင်ငံတကာသတင်းစာလွတ်လပ်ခွင့်စောင့်ကြည့်ကာကွယ်ရေးအဖွဲ့တွေကသတ်မှတ်ထားတယ်လို့ဆိုပါတယ်မြန်မာသုံးနှုန်းတွေကိုအင်္ဂလိပ်နဲ့ရေးရမှာသုံးရမယ့်ပုံစံတွေနဲ့ပတ်သက်ပြီး နဝတ အစိုးရက 1989 ခုနှစ်မှာဥပဒေပြဋ္ဌာန်းခဲ့ပြီးအခုအချိန်ထိအငြင်းပွားတာတွေရှိနေသေးဖြစ်ပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုးပါ